ဟုတ်မင်္ဂလာပါရှင်ဟုတ်ပါတယ် MC ကိုလဲလမ်းနေချဲ့ရတဲ့သူတွေလဲလမ်းပါတယ်ရှင်ဟုတ်ဒီနောက်ဝင်ချက်ဖြစ်ပါတယ်နည်းနည်းတော့စိတ်ကြီးတော့လည်းပြောနေတယ်ပြရဆိုတော့လေးနေမကောင်းတာတော့ပါဟုတ်ဟုတ်ဒီနာလေးအတွက်လေးဒီနောက်ဘယ်လိုလဲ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 စမ်းစမ်းလေးပြန်တွေ့လာတယ်အဲ့ဒီကပဲစပြီးပြန်ဟုတ်အဲခုတော့မဆိုးပါဘူးအရင်အထက်ဆိုင်တော့ဗောနော်စိတ်ကလေးထားထက်တာလည်းပါတယ်ပြီးတော့ဟိုအလုံးလုံးနေတဲ့အချိန်မှာဆိုဘာမှစိတ်အနှောင့်အယှက်မဖြစ်အောင်လို့ကိုယ့်ကိုယ်ပဲတတိထားပြီးတော့နေရတာဗောနော်ကိုကဒီရဲ့အနုပညာအလုပ်ကိုလုပ်တဲ့သူတွေဆိုတော့စိတ်နှလုံးသားနှုတ်ညံ့နေဆိုတော့ဒီလိုမျိုးစိတ်အနှောင့်အယှက်ဆရာဖြစ်ဆရာရှိရင်လည်းကိုကပိုခံစားတတ်တယ်ဗောနော်အရာရာအဲ့တော့အခုနောက်ပိုင်းကတော့တတိလေးထားပြီးတော့အလုပ်ကိုပဲဦးစားပေးပြီးတော့လုပ်မယ်ဟုတ်ကျူတော့ကြရဲမိုင်းလိုက်ပြေးကျသူတို့ပျော်ရတယ်မာတောင်ဈေးရောက်နေရဆိုမဲ့ဈေးရောက်လာနေလည်းပြူပေါ့နော်သူတို့နဲ့ပဲအပြည့်နဲ့စကားရင်းနေဒီစကားပြော်လေးလည်းတွေ့ရတယ် live မှာအမေကတခုခုလုတ်ပြဘာလုတ်ပြပြသူတို့ချစ်ကြတယ် live မှာဒါလေးလည်းပြောပြို့ဒါဟိုးရင်ကလေးချစ်မွေးပါတော့သိတယ်ဟုတ်တယ်လေသမီးကမာရောဒီရောင်းတဲ့ခါမှာတခါထိုင်လေးနာရီအနည်းဆုံးထိုင်တယ်အဲနှစ်ချိန်ယူရဲဆို၈နာရီလောက်ကြာဆိုတော့ဒီတိုင်းထိုင်နေမှဆိုပြင်းစရာကြီးလေနော်အဲ့တမပြင်းရအောင်လို့သူတို့နဲ့လည်းစကားလေးလည်းပြောရတယ်ရောင်းတဲ့ဥစ္စာလေးလည်းရှင်းပြရတယ်တခါလေကြာရင်လည်းသူတို့ဟာတာရေးလိုက်ကိုယ်ကလည်းပြန်နောက်တာပေါ့နော်အဲ့လိုမျိုးလေးနေဆိုတော့ရောင်းရတာပျော်ပါတယ်ဟာဟုတ်တယ်ချမ်းမကြီးကတော့ပုံမှန်အတိုင်းမှာပဲကောင်းပါတယ်ဟိုတခါဘိုက်ခွဲပြီးကြတဲ့နည်းနည်းတက်တာပါဘောနော်ဘိုက်မခွဲခင်တော့ကတော့တော်တော်ဆိုးဆိုးကအမြဲတမ်းခံစားနေရအခုကျတော့လေဟိုတနေ့အာယူမှာသွားစစ်တော့လေဘင်းမှာအကျိတ်နောက်ထပ်ထပ်တွေ့ရဆိုတော့နည်းနည်းတော့စိတ်ပူရဲ့ဒီရက်ပိုင်းတွင်အကယ်၍ဒီတရက်နှစ်ရက်နားမဲ့ဆိုနားပြီးလို့ရှိရင်တော့ပြန်ပြီးတော့မှဆရာဝန်နဲ့ပြန်ကုသဖို့ရအတွက်အချိန်ပြန်ယူရမှာပေါ့ဟုတ်အဲ့ဒါကျတော့အရန်ကြီးမားလာဘူးလားဒီလေကြည့်မှလေဒီ level မှာအကျိတ်ခွဲရဆိုဘန်ကောက်မှာတော့ခွဲရအကျုပ်လုံနီးပါးလောက်ရှိရဲ့သူရဲ့အကျိတ်သူကတော့ဟိုကင်ဆာလည်းမဟုတ်ဘူးပေါ့နော်သူကအဲ့ရဲ့ဟိုသူ့ထဲကအရေးကြီးကိုယူပြီးတော့စမ်းသပ်ကြည့်ပြီးသွားရင်ကင်ဆာဖြစ်နိုင်တဲ့ဟာရှိလားဆိုတော့မရှိပါဘူးရိုးရိုးအသားအလုံးပဲပေါ့နော်အဲ့ဒါခါကျတော့အခုဒီမှာနောက်ထပ်တစ်လုံးဟိုတနေ့ကတော့သတ်စစ်လိုက်တယ်စိတ်မချလို့ဆိုရင်ဘတ်တို့ဘာလို့တကူလုံးချက်ကတ်သွားလှုပ်လိုက်တာပေါ့အာယူမှလေသွားလှုပ်လိုက်တော့အဲ့ level မှာအကျိတ်ထပ်တွေ့ရဲ့ထပ်တွေ့ရဲ့ဆိုတော့ तू ကသူ့ကိုကြည့်လိုက်တဲ့ခါမှာအရေးလဲပါတယ်အသားလုံးလဲပါတယ်ဆိုတော့အဲ့တော့ဆရာဝန်နဲ့ဆက်ပြီးဆွေးနွေးပါဆိုတော့ဒီတရက်နဲ့ရက်အားတော့စေကူတာမှုခံယူဖို့တော့သွားဆွေးနွေးရမှာပေါ့ဟုတ်ပါတယ်တိလိုက်ရနည်းနည်းဆွေးရည်စိနဲ့ကြောက်စိတ်လေးပြောပြောဒါမဲ့ဒီခါတော့ထပ်မခွဲတော့ဘူးလေခဏခဏခွဲစိတ်မှုတွေတအားယူတော့လေဘယ်လိုပြောရမလဲအခုအသက်ကလည်းရလာပြီဆိုတော့မေ့စည်းပေးရမှာအရန်ကြောက်လာဟုတ်ဒီတစ်ခါကျတော့ဘယ်လိုမျိုးလေးရောမှတ်ဖို့ဆေးတောက်ပြီးမှပဲကုလို့ရရင်တော့ကုမယ်လို့ပြီးတော့ဘန်ကောက်မှလည်းတစ်ချက်သွားပြန်ဆစ်လိုက်မယ်လို့နောက်လာကြရင်ဘန်ကောက်သွားပြီးတော့ဒီຢာလေးကိုဘယ်လိုလုံးလို့ရလဲပေါ့နော်သေးဝအောင်လုံးလို့ရလားဘယ်လိုတက်တောင်အောင်လုံးလဲထပ်တော့မကြီးလာချင်တော့ဘူးအဲ့ဒီရဲ့အလုံးကိုတော့ဘာဖြစ်လို့လဲမသိဒီဘက်မှာအကြီးပဲခွဲပြီးပြီးတော့နောက်ထပ်အခုကလည်းမသေးဘူးတဲ့အခုတွေ့တဲ့နောက်တစ်လုံးကလည်းဖြစ်နေတာကိုမသိလို့နေပါဘူးနော်အခုမှသေချာလေးဟိုပြန်ဆစ်ပြီးကြီးလိုက်တော့ပြန်တွေ့လာဟုတ်ဒီလုံးနဲ့ဒီလုံးတော့ဘယ်လောက်กว่าအချိန်ကာလအချိန်ကာလလာဘယ်နှစ်နှစ်กว่าလဲဆို9နှစ်လောက်กว่าမယ်ဒါပေမဲ့9နှစ်လောက်กว่าတာ9နှစ်တော့မရှိသေးဘူးဒါပေမဲ့လို့9နှစ်တော့မရှိသေးဘူးဟုတ်တယ်5 6နှစ်5 6နှစ်လောက်တော့ရှိရင်ရှိမှာပေါ့ဒါပေမဲ့ဒီနောက်တစ်လုံးဖြစ်နေတာကိုမသိဘူးအခုဆက်လိုက်တော့မှနည်းနည်းကြီးနေတာကိုတွေ့ရတယ်ဆိုတော့ဟုတ်ဟုတ်တယ်အဲ့ဟာပထမခွဲတော့ကတော့အလောက်နာလိမ့်မယ်လို့မထင်ဘူးပေါ့တကယ်ခွဲတော့ခါကျတော့အရန်နာလဲဆိုတော့အတိသူပိုးသက်ဆေးတွေလည်းအရင်ဆုံးထိုးရသေးတာဟိုပိုးသက်ဆေးတောက်ရပိုးသက်ဆေးအရင်ထိုးရဆိုခံစားရတယ်အဲ့တော့ခွဲပြီးတော့လည်းတော်တော်လေးနာတယ်လဲပင်ဆိုတော့ကြီးလက်ကြီးပဲခွဲရဆိုတော့လေအဲဒါပေမဲ့ဒီခါတော့စိတ်ကိုစဉ်းစားလိုက်တယ်မခွဲတော့ရအောင်ကုမယ်လို့ပဲစဉ်းစားထားဟုတ်ဟုတ်တယ်ဘာမှအဆိုင်ဘက်တော့မရှိဘူးမရှိဘူးဒီလိုပဲဟုတ်တယ်ဟုတ်တယ်ဘာမတိလိုက်ဘူးအခုရှိနေရတော့ကိုမသိဘူးပေါ့နော်အဲ့လိုစစ်မှာပေါ်တဲ့ဟာလေဟုတ်တယ်ဟုတ်တယ်စစ်မှာပေါ်啊အလဲဘင်းမှာကြောက်လို့နေနေတယ်လို့မျိုးတစ်ခုဖြစ်တာမျိုးခံစားရတယ်မခံစားရအောင်ဒီအလုံးမတော့ကဒီနားလေးမှာထစ်သွားတာတနခါလိမ့်လိုက်တော့လေနေရာဒီမှာအဲပူတယ်ဆိုတော့တနခါကျောင်းလဲဘင်းကိုမော့လိမ့်လိုက်တဲ့ခါမှာဒီနားမှာအထစ်ကလေးတော့ဟာဒီနားမှာထစ်ထစ်ကလေးဘာဖြစ်တာလဲမသိဘူးဆိုဒီရဲ့ဝစ်တိုရီယာမှာသွားစစ်လိုက်တော့လဲဘင်းမှာအကျိတ်ဖြစ်နေတာအကျိတ်ဖြစ်တာလေကြီးရမြန်နေတိလားသူ့လေ
คว้าเนี่ยสุดนิดหน่อยมากูซาตีระหว่างตลอดติดตีเลียซาตีอ่ะอ๋อใช่ทีโลเลซามีไล่เด็บบอกกูจะมาซามีอยู่ทำไมเนเน่ลีเราพาวละทีน่าลีลีพาวนี่ละพาวละเราเราตีทามีแมนจีได้คำว่าอ๋อทีนี้เราเลี้ยพาวละบาลูเลยมาตีอายุมาตัดเสจีไล่เอาไหมสอไอ้ลงเกเรตเป็นการตัดเสจไล่ดอกเขาเดอลงตะลงท่าชินี่สออ่าใช่ดอกมะกองบอทำไมช่างกูไม่รู้สินะท่ามาคว้าจันเนาะตัวตูพิดาเขาแล้วกูเลี้ยชีวะไอ้ที่หาเนี่ยตะกูเขาเขาเดาเขาเดาเขาแต่ช้าเขาเส้นปีละไลฟ์ปีไปตัวเชิงใจมาทานยาเลยเขาเดาเนี่ยเนี่ยข้าเลยยังเนี่ยแต่ไม่รู้แหละคู่เชิงมาเรากูเลี้ยงนี่แหละตัวพ่อมามูตีว่ากูจูซ่ามาไปพอเนาะกางสูบเพียงหรือเขาอ่ะพี่ทำอะไรขาดูมายังกูมาไปคุยแฟนเขามาคุยอ่ะเขาแต่ที่เขาปริศนาที่เราเนี่ยเซฟคุณจะมาที่ร้านนี้ตัวเต็มมาตีจ้าแล้วก็มาไลฟ์ตีมาพี่มุกพี่เบลไปด้วยนี่เนาะเนี่ยเนี่ยสู้อย่างปริศนาที่เราเนี่ยเนี่ยเขาแกว่าไอ้เลเวนตัวกูเลยต้องล่าเลยมาลีลักกี้ไทม์มัวที่มาโอ้เวเร่กัสต์มาลีเนี่ยจุดๆแค่ตัวปุ๊กแกกันจีโร่ที่ฟังเขามาช้อปปิ้งตัวแล้วก็งงที่แม่เป้าเตะจูรีเนี่ยก็งงจุดๆตัวไม่สนน้องล่าเลยมาตัวจ้าเลยขาดใจตะขาเลยบัมโมกระมาชักกับยันบีเลยเนี่ยพลูซีกูตามุกไปเลยตัวซีทูบีกูมาละตัวซีเต้าแบบบีออกมาแบบกูรู้ยามละตัวเตชาลีกูแกแม่เลยจำไหมจำไหมนะปัตตาบีนะไปเอาบลูนูนี่ดูใส่ไปเลยจำไหมนะปัตตาบีออกมาละบลูกิวใส่ไม่เลยสุดหรอโอ้ตะชาอีรอบามาเต็มဖြစ်ပါဦးနှလုံးသွက်ဖြစ်မယ်ဆိုရင်လည်းကိုကဒီတရားထိုင်နိုင်ရောဂါဖြစ်တယ်ဆိုရင်ကင်ဆာပဲဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်သူကတရားထိုင်ရတာဗောနော်တရားထိုင်ရတရားထိုင်နာနဲ့လည်းအများကြီးဆိုင်တယ်တရားထိုင်နိုင်ရင်လေ stress ကပြတ်တလောက်ကိုဖြစ်တယ်ဒီအသက်ရှူပြီးအသက်ရှုထုတ်ပြီးတော့စိတ်ကိုငြိမ်အောင်ထားပြီးအရန်မိုးချုပ်တဲ့အချိန်12နာရီ17လောက်ဆိုအနားယူပြီးဆို17 12ကနေစပြီးအဲ့လိုတရားထိုင်နေအဲ့လိုထိုင်လိုက်ပြီးစပြီးထိုင်တော့မယ်ဟေးလို့စိတ်ကိုရှော့ချလာတဲ့အနေကိုအမောကလေတော်တော်ကိုပြေရမတူဒီတိုင်းဝင်ပြီးထိုးအိတ်လိုက်တဲ့နေ့နဲ့တရားထိုင်ပြီးမှအိတ်တနေဆိုတရားထိုင်ပြီးမှအိတ်တနေဆိုပေါ့ပါပြီးတော့လူကလေမျိုးလူနေလို့ကောင်းလာပါဗောနော်အဲ့လိုမျိုးအော်အားလိုက်နေပါတယ်ဒီလိုဖြစ်တာလေတဲ့သူတို့ကမှတူထားတဲ့အရင်တော့စာမျိုးသွားတာလေနည်းနည်းအဲ့ဒါလေးမှတ်တယ်အဲဟုတ်တယ်ဟုတ်တယ်ဟိုအရင်တော့အတက်လူခဲ့တဲ့ဖုန်းကြောင်းကိုလည်းသွားတယ်ဖုန်းဖုန်းကိုဟိုမိုးရေမိုးရသည်ဆိုတော့ကြောင်မိုးရေတွေသူကအဆိုးပြန်လာပေါ့ဆေးတွေကနည်းနည်းလေးအပ်တယ်လို့ခြောက်တယ်လို့ဟိုကြွတာပေါ့ဆေးတွေပြန်ကြွတာအဲ့ဒါလေးကိုအရှင်ဘုရားတပည့်တော်ကြောင်းကိုဆေးပြန်တုံမယ်ဆိုတော့အဲ့ဒါဆိုရင်တော့အခုမတုံနဲ့အောင်တကမာတဲ့ဟိုတည်င်းကျဆယ်လပိုင်းလာမိုးပါဝါမှပဲမိုးကုန်မှာပဲလောက်ပါဆိုတော့ ਨੇ အဲ့ဒါ ਨੇ ဟုတ်အဲ့ဒါလေးလောက်ဖို့တော့ရှိရဲ့တိုက်ဖို့ကြောင်းနေကြတော့ဘလို့ပထမစက်တည်းရှိဘူးနေကြတော့ဘလို့ဖတ်ရတယ်ဒီအဲ့ဒါလေးလေးလို့ပါအဲဘလို့ချောင်းရှိလဲဆိုအစတော့ကပေါ့ဟိုအလိုတော်ပြီးဆရာတော်ကြီးကနေပြီးတော့ဆရာတော်ရှိမှသွားရင်းနဲ့မှအဲဖုန်ကြီးချောင်းကဆွန်းစားဆောင်လို့ရဲပေါ့အဲ့ဒါနဲ့အရှင်ဘုရားအဲ့တုန်းကလည်းကိုကပတ်စံရှိလို့တော့မဟုတ်ဘူးအဲ့တုန်းကလည်းဒီလိုပဲရှာရတာပင်မန်းတာပဲပေါ့နော်တနည်းလုံးတနည်းလုံးရတဲ့ပတ်စံဖုံဖုံကိုတော်တော်ကြီးပို့အဲတပတ်လောက်ရှာပြီးတပတ်လောက်ဆိုဖုံဖုံရဲ့တပတ်တော့ပတ်စံတလောက်အမောင်ရတယ်ဖုံဖုံရှိကိုအချက်လို့ပါဘုရားအဲ့နဲ့ဖုံဖုံကလည်းဒီရဲ့ဘုံကြီးเจ้าကိုစောင့်မဲ့အင်ဂျင်နီယာနဲ့တခါလဲချိတ်ပေးလိုက်တာပေါ့အဲ့လိုနဲ့လူပြစ်သွားတာဟုတ်အင်ဂျင်ကလေးကလည်းအလူတန်းတွေရန်လောက်တာပြေးရတယ်လေဟုတ်ဘူးရှင်ကလေးကလည်းပလန်လေးနဲ့လောက်တာမမရတဲ့အမှုပညာကြီးလေးတွေလည်းလည်းတော့ပြောတာဟုတ်အနုပညာကြီးလေးတွေကတော့ထက်ကတော့အတတ်နိုင်ဆုံးအကုန်လုံးကိုမသေးခင်မှာအလုံးလှူဝါဖို့ပဲစိတ်ကူရှိရပါအရင်ကတည်းကလည်းရတဲ့ပတ်စံဟိုသုံးပုံနှစ်ပုံလောက်ကလှူခဲ့တာများအစိုးရထက်တန်းကျောင်းနေစောက်ပြီးလှူခဲ့တယ်ဒီရဖုန်ကြီးကျောင်းနေစောက်ပြီးလှူခဲ့တယ်တခြားဖျားထီးတင်နေတခြားနေရာတွေရှင်ပါတရားပြုတာအများကြီးအများကြီးရထက်အများကြီးလှူခဲ့ရတဲ့အတွက်ထက်ဝမ်းသာပီးသည်ဖြစ်ဟိုတလောကလည်းတောင်ကြီးမှာမှရွှေသင်္ကန်းကတ်လှူခဲ့ရတာ300-300လောက်ကိုကုန်ခဲ့ဒါမှစိတ်ထဲမှာပီတိဖြစ်ရပါဘောเนาะစိတ်ထဲမှာလည်းဟိုရွှေသင်္ကန်းကတ်ရဆိုကိုယ့်ရဲ့စိတ်ထဲမှာကြည်လင်ပြီးတော့မှဟိုလူချင်းလူချင်းနဲ့စိတ်အပြည့်ဖြစ်နေတာဘောเนาะလူရာကြည်နူးရဟုတ်အဲ့လိုလူတွေတောက်ချက်လုပ်ခဲ့တဲ့ဆိုရင်ဒီနေ့ထက်တိပေါ့ဟုတ်ဒီနေ့ဒီပညာရှင်တွေပြိတ္တလက်ခံရချစ်နေတဲ့ဒီပညာရှင်ဖြစ်တဲ့ဒီနှစ်ခုကလို့ပထမရှိရဲ့ပန်းဆက်ရှိရလို့ထင်ပြီးတာဒီအလူတန်းနေနေရှိရပေါ့ရှိရပေါ့เนาะကိုကလည်းတစ်ခါလေးကြားရင်ဆိုဟို
ปีโลเล็บเป็นเช่นนี้ลูนายด้านไหนตาตานาผิวไหนเนี่ยตัวเดียวเป็นเช่นนี้สูสีเท่ามาเลยไอ้ตัวเป็นชาลาเลยมีอะไรบ้างเนาะไอ้ตัวเป็นสุโรกูเลยแต่ยาลาวิสูกูตัวเลยพ่อแม่ไม่รู้เราบอกกูเลยเดียวเท่ามาเว้ยประตูตัวมาเลยปีเสียไม่ชิวสุดาลูด้านตัวแม่ทุกข์ยาวนี่ได้ดูเรื่องลูแม่มีว่าแม่ได้ลูแม่ที่เพื่อที่พ่อหนี้เจ้าในลูแม่พยายามลูแม่บอกตลอดลูกแดงนี่เป็นนักเรียนมาไม่พิเศษสุดเช่นเย็นนะโผล่นอนและสั่งในปีเดียวไลฟ์เฟซบุ๊กมีดอกที่เราเมียเมียที่เราเมียแต่พอจ่ายได้ดิเราเมียอีเลียจ่ายอะไรดีมาถ้าใส่ถังมาแข่งอยู่ท่าเรากูตีเลยพามันมาเปล่าเพื่อเชิงตีมาเลยสอนเลยมาตีไอ้มาพามันมาเตยมาเถอะโอ้กูแน่แน่ลีต้องเหวี่ยงเลยภาษาเอกลีดีไม่กับพิเศษลีเนี่ยแล้วตลอดต้องนี่เนี่ยอวดซาลีไปทายอะไรแน่แน่เนเน่ลี่อวซาลี่โอ้เชียย้ายแค่ได้อุตสาหะเนี่ยไปด้อมมาไม่ชิวอากงปีไรด่าอากงลูไรด่าไม่ใส่ดีสุดแล้วกงแม่พ่อปีไรเด้ถ้าแกไม่ย่าได้ตัวย่าวอ่ะไม่ใช่ไม่เก็บพิเศษสุดเลยตัวยันเล่าสองปีเอาไปพี่กูเวท่าเอาไปพี่กูต้องตะลอกเลยเวกูรู้อัตลอกเนเน่เวอยู่ท้ายจันทร์นักสาวกงลงเวแม่พ่อปีไรเด้เฮ้ยไอ้พี่ดีเลยเปล่าเปล่าย่าได้ตัวเปล่าเปล่าย่าได้ตัวเปล่าเปล่าเด้วันตายเลยเนาะกูเล่นเอาเลยไอ้ลูกปีบูด้วยไอ้มาสู้นี่แหละกูมีไอ้เราอย่างนี้เหรอส่งที่เรียนพิจารณาเนี่ยมาถ้ากูอาบีบุ้งเงี้ยเลยอ่ะเลี้ยงอาบีแล้วก็จะเรียนอีกก็จะรู้สึกอะไรสักอย่างอ๋อโอเคคุณอาบอยู่ตลอดเวทีอัตเต็ปเนาะตัวเราใช่อัตเต็ปบ้างรู้เลยสิว่ากูอาบีเฉดกูยัดดีนายของเราเบียร์นี่โอ้โหแต่ท้ายนี้แบบมาต้อนอาบีท่าแต่เราไปไต่ไข่ไต่ไข่เท่ากูประตูว่าไปพาเบียร์ตัวเราต้อนอาบีท่าบ้างเนาะตัวไม่ชีโร่ไม่พิบูสุเลยอุสามิโอตัวชีโร่เลยใส่ถังมาเลยลี่ยังโอ้โหรู้เบียร์อาชีกับกูบาเบลโลกูใครมาอาบีนี่โอ้ยาวเนี่ยสูรุ่นเลยเปล่าเว้ยพี่เพื่อนนี่ได้ไล่อาบีเดนยามาลีดีชีเอไล่อาบีเดนมาลีชีเออะไรแบบนี้แต่แกก็ใครมาคัสตอมารีมีอะไรเว้ยวายเลยชิบีอันนี้นั่นเลยมีตาปูปีอะบ่เนาะที่รู้มีโอ้กูชิบีจ้าเออชิบมงมงมามีตาปูเลยสกุลเนี่ยชิบตุเข็นตุมงตุปีตุปีตากระบาดตุกระบาดอาเลวเตียงมาจ้ากงลงอันนี้นั่นมีตาปูปีบ้าเออเนาะโอเคว่ะอันสี่เลยเจสุตมาเลยครับ